အားလုံးပဲမင်္ဂလာပါခင်ဗျကျွန်တော်ဒီတစ်ခေါက်မှာထပ်မံမိတ်ဆက်ရောင်းချပေးမယ်မြေကွက်လေးကတော့ကလောမျိုးရက်ကွက်30မှာတည်ရှိတဲ့မြေကွက်လေးနဲ့ကျွန်တော်မိတ်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျဒီမြေကွက်လေးကိုဘယ်လိုလာလို့ရလဲဆိုရင်ကျွန်တော်တို့ကလောမျိုးနိုင်စဉ်ကနေလာမယ်ဆိုရင်လည်း3မိနစ်ဝင်ကျင်နဲ့ဒီမြေကွက်လေးကိုရောက်ရှိမှာဖြစ်ပါတယ်ခင်ဗျဒီမြေကွက်လေးဟာတီတာလမ်းမကြီးမေးတင်ဖြစ်တဲ့အတွက်နေရာကောင်းမယ်ကိုယ်တိုင်နေထိုင်မဲ့သူတွေအတွက်လည်းအဆင်ပြေမယ်စီးပွားရေးလုပ်မဲ့သူတွေအတွက်လည်းအဆင်ပြေပါတယ်ခင်ဗျဒါလေးကတော့ခြံလေးရဲ့မျက်နှာစာပါဒါလေးကတော့ကလောနိုင်စဉ်ကနေဓမ္မစကြာလမ်းတိုင်းတက်လာမယ်ဆိုရင်လမ်းဆောင်ရောက်ရင်ညာဘက်ကိုချိုးဝင်လိုက်အောင်နဲ့ဒီတီတာလမ်းလေးကိုရောက်ရှိမှာဖြစ်ပါတယ်မြေကွက်လေးရဲ့အကျယ်ကတော့သူကမျက်နှာစာပေ100နောက်ပိတ်ပေ100ဒီဘက်အချမ်းလေးကတော့ပေ90ကျန်တဲ့တစ်ဖက်ကတော့89ပေဖြစ်ပါမယ်ဂရမ်မြေမျိုးစားဖြစ်ပါမယ်ဟုတ်ကဲ့ကျွန်တော်နဲ့ခြံတွင်းမြေပြင်ထားလေးကိုလက်ကြည့်လိုက်အောင်ဒါလေးကတော့သူကခြံလေးရဲ့မြေပြင်ထားလေးဖြစ်ပါတယ်သူကခက်ဆောင်းဆောင်းလေးတော့သွားတယ်ခင်ဗျဟုတ်ကဲ့ဂရမ်မြေမျိုးစားဖြစ်ပါတယ်နေရာကောင်းတယ်အချက်ချကြတဲ့နေရာမျိုးမှာနေရှင်တဲ့မိတ်ဆွေတွေအတွက်အရန်အဆင်ပြေလို့ကျွန်တော်မိတ်ဆက်ပေးလိုက်ရခြင်းဖြစ်ပါတယ်ခင်ဗျဒါလေးကတော့ခြံရဲ့မနှချင်းဆိုင်ရာခြံလေးပါဒါတော့အခုရောင်းမဲ့ခြံလေးရဲ့မျက်နှာစာဖြစ်ပါတယ်တီတာလမ်းမေး1မှာရမှာဖြစ်ပါတယ်ရက်ကွက်30ဟုတ်ကဲ့ဒီ channel လေးကိုစိတ်ဝင်စားလို့ဆက်သွယ်ခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ဖုန်းနံပါတ်ကိုတိုက်ရိုက်ဆက်သွယ်မေးမြန်းနိုင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ